ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ PageMaker မှာကျွန်တော်တို့ခေါင်းစဉ်နဲ့စာပတ်တွေကိုစနစ်တကျပြင်ဆင်ပုံနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့သင်ခန်းစာလေးမှာမျှဝေပေးတော့ဖြစ်ပါတယ် Okay ကျွန်တော်အခုမြင်တွေ့နေရတဲ့ပုံစံလေးပေါ့နော်အခုကျွန်တော်ရိုက်ထားတဲ့စာတွေပေါ့နော်ခေါင်းစဉ်တက်တက်ကျွန်တော်တို့စာဘက်ကစာပဲတက်တက်ပေါ့နော်ကျွန်တော်အဲ့လိုပုံစံလေးကျွန်တော်တို့ပြင်ဆင်ကြည့်ပဲပေါ့နော် Okay ဒါကတော့ကျွန်တော်ရိုးတန်းရိုက်ထားတဲ့စာတွေပေါ့နော်တာမန်ရိုက်ထားတဲ့ကျွန်တော်တို့စာတွေပေါ့ Okay ကျွန်တော်ဒီစာလေးတွေကိုကျွန်တော်တို့ပထမဆုံးပြင်ကြည့်မယ်ပေါ့နော် Okay ကျွန်တော်တို့ဒီမှာမြင်တွေ့နေတဲ့ပုံစံလေးကဒီမှာကျွန်တော်စာတွေကကျွန်တော်တို့ဒီမှာဒီဘက်ဒီမှာလွတ်နေညာဘက်ဒီမှာလွတ်နေเนาะကျွန်တော်ပုံမှန်တော့ဒီမှာအပြည့်ဖြည့်ရမယ်เนาะเนาะဒီဘက်နဲ့ညီနေရမယ်ပေါ့เนาะကျွန်တော်ဘယ်ဘက်နဲ့ဒီဘက်ညာဘက်ကညီနေရမယ်ပေါ့เนาะဒီနေရာမှာလွတ်မနေရဘူးပေါ့เนาะအခုကျွန်တော်မြင်တွေ့ရဒီနေရာလေးမှာလွတ်နေโอเคเนาะအဲ့တော့ကျွန်တော်ညီချင်တယ်ပေါ့เนาะကျွန်တော်ဒီဘက်မှာလည်းစာတွေရှိချင်တယ်เนาะဒီပုံစံတိုင်းလေးပဲเนาะဒီဘက်မှာအပြည့်ရှိချင်တယ်ပေါ့เนาะညာဘက်မှာလည်းအပြည့်ရှိချင်တယ်အဲ့ဒါကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့Okay ကျွန်တော်ဒီစာတွေအကုန်လုံးကျွန်တော်တို့ဆက်လက်မှတ်လိုက်မယ်ပေါ့နော်ဆက်လက်မှတ်မယ်အကုန်လုံးဆက်လက်မှတ်မယ်ဆိုတော့ကျွန်တော် control A ပေါ့နော် Okay เนาะကျွန်တော်တို့အဲဆိုရင်ကျွန်တော်တို့ပြီးသွားရင်ကျွန်တော်တို့ဘယ်ထဲဝင်မလဲဆိုတော့ကျွန်တော်တို့ဟုတ်ကဲ့ကျွန်တော် justify လုပ်တယ်လို့လည်းခေါ်တယ်ပေါ့နော် Okay เนาะ Okay အဲ့တော့ကျွန်တော်ဘယ်ထဲဝင်မလဲဆိုတော့ကျွန်တော်တို့ menu bar တွေကကျွန်တော်တို့တိုက်ထဲဝင်ပါမယ် Okay ပြီးသွားရင်ကျွန်တော်တို့ကဒီမှာ paragraph ဆိုတာရှိရယ်เนาะOkay เนาะဒီနေရာလေးမှာ paragraph ဆိုတာရှိရဲအဲ့ဒါကိုကျွန်တော်တစ်ချက်ဝင်မယ် Okay ပြီးတော့ကျွန်တော်တို့ဒီမှာ alignment ဆိုတာရှိရဲ Okay เนาะအဲ့ alignment မှာကျွန်တော်ဒီမှာမြင်ရမယ်เนาะကျွန်တော် left ဆိုတာလေးပေါ်နေ Okay เนาะ left ဆိုတာကျွန်တော်တို့ဒီမှာဘယ်ဘက်မှာစာရဲကျွန်တော်တို့ဘယ်ဘက်မှာရိုက်ထားတယ်ဆိုတာကိုsorry ဘယ်ဘက်ရောက်နေလဲဆိုတာကိုကျွန်တော်ပြောချင်တာပေါ့เนาะနမူနာအဖြစ်ကျွန်တော်ဘယ်ဘက်ရောက်နေပေါ့เนาะစာတွေက Okay အဲ့တော့ကျွန်တော်စန္ဒာsorry စန္ဒာထားကြည့်မယ်စန္ဒာပြီးတော့ကျွန်တော် okay ပေးကြည့်တယ်အဲ့ဒါကျွန်တော်စာတွေကအလဲမှာစုသွားပြီပေါ့နော် okay တချို့ကတော့ဒီကနားလည်ပြီးသားဖြစ်မှာပါဒါနားမလည်သေးတဲ့လူတွေကျွန်တော်ပြောပြပေးရပါတော့ okay အဲ့တော့ကျွန်တော်ဒီမှာဒီပုံစံဖြစ်သွားပြီအဲ့တော့ကျွန်တော်ဒီထဲပြန်ဝင်လိုက်မယ်နော်ကျွန်တော်တို့ဘာလို့ကတည်းကပြန်ဝင်လိုက်မယ် okay နော်ဒီပုံစံလေးပေါ့နော်ကျွန်တော်မြင်ရမယ် okay ပြီးရင်ကျွန်တော်တို့ဒီမှာ right ဆိုရင်ကျွန်တော်ညာဘက်ကိုကတ်သွားမှာပေါ့နော် okay right ဆိုရင်ကျွန်တော်ညာဘက်ကိုကတ်သွားမယ်နှိပ်ကြည့်လိုက်မယ်နော်အားဆိုကျွန်တော်စာရီအကုန်လုံးညာဘက်ကိုကတ်သွားပြီเนาะဘယ်ဘက်မှာလွတ်သွားပြီ okay เนาะဒါကတော့ right ပေါ့နော် okay เนาะကျွန်တော်ဒီနေရာလေးကိုကျွန်တော်တို့ကျွန်တော် shortcut နဲ့လည်းသွားလို့ရเนาะ shortcut ဆိုရင်ကျွန်တော် control M ပေါ့နော်ကျွန်တော် shortcut နဲ့ပဲသွားလိုက်မယ်မြန်အောင်လို့ပေါ့နော် control ရဲ့ M ရဲ့ပေါ့နော် okay အဲ့ဒါကျွန်တော် right ဒါဆိုတော့ justify ကျွန်တော်နှိပ်ကြည့်လိုက်မယ် okay เนาะjustify ပေးကြည့်လိုက်မယ်အဲ့ဆိုတော့ကျွန်တော်တို့ကြည့်လိုက်မယ်เนาะOkay နေကြည့်လိုက်မယ် sorry ကျွန်တော် control A ပေးဖို့မေ့ပါတယ် okay เนาะကျွန်တော် control A ပေးလိုက်မယ်ပြီးတော့ကျွန်တော် control အောင်ပြန်နေလိုက်မယ်ဒီမှာကျွန်တော် justify ပေးလိုက်မယ်เนาะပြီးကျွန်တော် okay နေလိုက်မယ်အဲဒါကျွန်တော်ဒီမှာညာဘက်မှာလည်းကျွန်တော်စာရိတ်ကတ်သွားပြီဘယ်ဘက်မှာလည်းစာရိတ်ကတ်သွားပြီเนาะတညီလေးဖြစ်သွားတာကိုကျွန်တော်တွေ့ရမယ် okay เนาะ okay ဒါတော့ကျွန်တော် justify လုပ်တယ်လို့လည်းခေါ်ပါတယ်เนาะ okay ကျွန်တော်စာရိုက်ပုံစံရိုက်မယ်ဆိုရင်တော့ကျွန်တော်ဒီလိုပုံစံလေးပဲအသုံးပြုရမယ်ပေါ့เนาะOkay ဒါတော့တချို့လည်းသိပြီးသားဖြစ်မှာပါเนาะ Okay ကျွန်တော်အဲ့ဒါဆိုကျွန်တော်ဒီ justify လုပ်ပြီးပါပြီ Okay နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ခေါင်းစဉ်လေးပေါ့เนาะခေါင်းစဉ်ကျွန်တော်အခုဒီမှာဆိုရင်ဒါခေါင်းစဉ်ပေါ့ခံစားမှုရတာဆိုတော့ကျွန်တော်ခေါင်းစဉ်เนาะဒါဆိုရင်ခေါင်းစဉ်ကြီးပေါ့เนาะဒါဆိုရင်ကျွန်တော်ခေါင်းစဉ်သေးပေါ့เนาะ Okay ဒါဆိုတော့ကျွန်တော်ပုံမှန်စာပိုက်ပေါ့เนาะ Okay เนาะ Okay အဲ့တော့ကျွန်တော်တို့ကဒီကခေါင်းစဉ်ကြီးဆိုကျွန်တော်အလဲကိုပို့ကြည့်မယ်เนาะအလဲကိုပို့မှဆိုတော့ကျွန်တော်တို့စန္ဒာပို့မယ်ပေါ့เนาะအဲ့တော့ကျွန်တော် control M ပြန်ခေါ်လိုက်မယ် okay ကျွန်တော်ဒီနေရာမှာကျွန်တော်တို့ justify ပေးရတယ်အဲ့နေရာမှာကျွန်တော်စန္ဒာဆိုပြီးနှိပ်လိုက်မယ်ပြီးရင် okay နှိပ်လိုက်မယ် okay เนาะအဲ့တော့ကျွန်တော်ဒီမှာဒါလေးကအလဲရောက်သွားတော့ကျွန်တော်တို့တွေ့ရမယ်ခေါင်းစဉ်ဆိုတော့ကျွန်တော်တို့စလုံးဖောင်လေးပြောင်းကြည့်မယ်ပေါ့နော်စလုံးဖောင်လေးပြောင်းမယ်ကျွန်တော်ဒီဖောင်မသုံးဘူးတခြားစလုံးဖောင်လေးပြောင်းမယ်နော်အဲ့တော့ခေါင်းစဉ်ဆိုတော့ကျွန်တော်တို့အများဆုံးသုံးတယ်ကျွန်တော် W56 ပေါ့နော်ဒါကကိုကြက်တယ်ပေးလို့ရပါတော့ကျွန်တော်ကတော့ကျွန်တော်အခုဒါနမူနာကျွန်တော်ပြတာပေါ့နော်အဲ့တော့ W56 ကျွန်တော်ဒီမှာ W56 ဆိုရင်ကျွန်တော်ဖောင်ပြောင်းနိုင်မယ်ပြီးတော့ကျွန်တော် enter နေနိုင်မယ် okay နော် okay ပြီးတော့ကျွန်တော်တို့ဒီမှာ font size ကကျွန်တော်တို့ကဒီမှာ12ပေါ့နော်
ဒါအကုန်ကျွန်တော်စနစ်နဲ့ပဲဒါကျွန်တော်ခေါင်းစဉ်အကြီးဖြစ်တဲ့အတွက် font size လေးနည်းကြီးမယ်ပေါ့နော်။ Okay ကျွန်တော်စနစ်မထားဘူးကျွန်တော်16လောက်ထားကြည့်မယ်။ Okay အဲ့ဒါကျွန်တော်ခေါင်းစဉ်ကြီးသွားပြီဒါခေါင်းစဉ်ကြီးပေါ့နော်။ Okay ခေါင်းစဉ်ကြီးဆိုကျွန်တော်အလယ်မှာထားလိုက်မယ်။ Okay နော်နောက်တစ်ခုကကျွန်တော်တို့ဒါခေါင်းစဉ်သေးဆိုတော့ကျွန်တော်တို့ခေါင်းစဉ်သေးကိုလည်းfont လေးပြောင်းကြည့်လိုက်မယ်နော်ကျွန်တော်ဒီခါတော့ကျွန်တော် W04 လေးပြောင်းကြည့်လိုက်မယ်။ Okay နော်ဒါတော့ကိုယ်စိတ်ကြပြောင်းလို့ရပါတယ်နော်ဘယ် font ဝင်ဖြစ်ဖြစ်ပါ Okay ကျွန်တော်က W04 ထားလိုက်မယ်။ Okay ပြီးကျွန်တော် enter ပေးလိုက်မယ်အဲဒါကျွန်တော်တို့ဒီမှာဒါကတော့ခေါင်းစဉ်သေးကလည်းကျွန်တော်တို့font လေးပြောင်းသွားပြီပေါ့နော် Okay ဒါကိုလည်းကျွန်တော် font size လေးနည်းနည်းကြီးလိုက်မယ်14လောက်ထားလိုက်မယ် Okay နော် Okay ရပြီနော်ဒါခေါင်းစဉ်ကြီးဒါခေါင်းစဉ်သေး Okay နော်sorry ကျွန်တော်တခုပြောမိပါတယ်ကျွန်တော်ဒီနေရာမှာကျွန်တော်တို့ကဒီခေါင်းစဉ်ကြီးနဲ့ခေါင်းစဉ်သေးကိုကျွန်တော်နည်းနည်းလေးခြားခြင်းတယ်เนาะဒါနည်းနည်းပုံမှန်တိုင်းကျွန်တော်တို့ကအနာခောက်တာပေါ့နော်နည်းနည်းလေးသူတို့နှစ်ယောက်ရဲ့ခြားထဲမှာနည်းနည်းလေးခြားခြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲအနာခောက်လိုက်မယ်ဆိုတော့ကျွန်တော်ရိုင်းကျဲသွားမှာပေါ့နော်အနာခောက်မယ်ဆိုရိုင်းကျဲကျွန်တော်အဲ့လောက်ထိမကျဲချင်နည်းနည်းလေးကျဲမယ်ဆိုရင်ကျွန်တော် control အောင်ပဲပြန်ခေါ်လိုက်မယ်နော်ကျွန်တော် paragraph ကိုခေါ်တာပေါ့နော်ကျွန်တော်ဒီထဲက paragraph ကိုခေါ်တာเนาะဒါကျွန်တော် shortcut key နဲ့တွားတာပေါ့နော် Okay ဟိုပြီးတော့ကျွန်တော်ဒီမှာကျွန်တော်တို့သူအပေါ်ကခေါင်းစဉ်နဲ့ကျွန်တော်ခြားခြင်းတယ်အဲ့တော့ကျွန်တော် before လေးမှာကျွန်တော်အောက်ကဒီဟာနဲ့ခြားခြင်းတယ်ဆိုတော့ကျွန်တော် after မှာထည့်ရမှာเนาะအခုကျွန်တော်ကအပေါ်ကခြားခြင်းတာဖြစ်တဲ့အတွက်အပေါ်နဲ့ခြားခြင်းတာဖြစ်တဲ့အတွက်ကျွန်တော် before ပေါ့เนาะ before ကျွန်တော်တို့ဘယ်လောက်ခြားမလဲ 0.1 လောက်ခြားကြည့်မယ် Okay เนาะ 0.1 လောက်ခြားကြည့်မယ် Okay အဲ့ဒါကျွန်တော်တို့နည်းနည်းလေးကျဲသွားတာကိုကျွန်တော်တွေ့ရ Okay เนาะ Okay အဲ့ဒါကျွန်တော်ဒါပြီးသွားပြီကျွန်တော်ဒီစာပိုက်အခုတော့ဒီစာသားတွေကိုသွားမယ်เนาะဒီစာသားတွေကိုသွားမယ် Okay အဲ့တော့ကျွန်တော်တို့ကပုံမှန်တိုင်းကျွန်တော်တို့စာပိုက်တွေမြင်မှုမဲ့ထင်ပါတယ်เนาะကျွန်တော်နမူနာပြမယ်เนาะကျွန်တော်ဒီပုံစံလေးပေါ့เนาะ Okay Okay ကျွန်တော်ဒီပုံစံလေးပေါ့เนาะ Okay ကျွန်တော်နည်းနည်းလှည့်ပြမယ်Okay เนาะကျွန်တော်ဒီမှာစာပိုက်ကျွန်တော်ရှေ့မှာနည်းချန်ထားတာကိုကျွန်တော်တွေ့ရမယ်เนาะစာပိုက်ရှေ့နဲ့ကျွန်တော်တို့နည်းချန်ထားတာကိုကျွန်တော်တွေ့ရမယ် Okay เนาะရှေ့မှာနည်းချန်ထားတာကိုကျွန်တော်တွေ့ရမယ်ဒါကတော့စာပိုက်ပုံစံလေးပေါ့เนาะကျွန်တော်အဲ့လိုမျိုးလေးချန်မယ်ပေါ့เนาะအဲ့လိုမျိုးချန်မယ်ဆိုရင်ကျွန်တော်အခုစာပိုက်ပုံစံသွားချင်တာဖြစ်တဲ့အတွက်အရှေ့မှာနည်းနည်းလေးချန်မယ်တချို့ကတော့ကျွန်တော်ရှိရเนาะအဲ့ဒီတက်လေးပဲခုံလိုက်တယ်အဲ့လိုသွားလဲကိစ္စတော့မရှိပါဘူးအဲ့ဒါတချို့ကြလဲကျွန်တော်တို့အတိအကျလေးကျွန်တော်တို့ရှေ့မှာ channel ပေါ့เนาะတချို့က 0.25 တို့ 0.2 တို့เนาะ 0.5 ပေါ့เนาะအဲ့လိုမျိုးလေး channel ရတယ်เนาะအဲ့လို channel ဆိုရင်ကျွန်တော်တို့စနသွားခဲ့တယ်ကျွန်တော်တို့เนาะဒီနေရာလေးပေါ့เนาะကျွန်တော် shortcut key နဲ့သွားလိုက်မယ်เนาะ control M Okay အဲ့နေရာမှာကျွန်တော်တို့က Okay ကျွန်တော်တို့ဒီ server လေးကိုကျွန်တော်ကျွန်တော်ဒီ server လေးကိုကျွန်တော်တို့ကာစာချရလိုက်မယ်เนาะဒီ server မှာကာစာချရလိုက်မယ်ကျွန်တော်ဒါဒီ server ကိုဒီစာပိုက်မှာပြင်မှာဖြစ်တဲ့အတွက်เนาะကျွန်တော်ကာစာချရလိုက်မယ်ပြီးရင်ကျွန်တော် control အောင်ခေါ်လိုက်မယ်ပြီးတော့ကျွန်တော်တို့ကကျွန်တော် first ဆိုကျွန်တော်အစပေါ့เนาะအစမှာကျွန်တော်တို့ကpoint ဒီမှာ channel ပေါ့เนาะအစမှာကျွန်တော်ဘယ်လောက် channel လဲပေါ့เนาะကျွန်တော်ကတော့ point 2လောက်ကျွန်တော် channel ကြည့်လိုက်မယ်เนาะ Okay เนาะ point 2လောက် channel ကြည့်လိုက်မယ်ပြီးရင်ကျွန်တော် okay ပေးလိုက်မယ် Okay အဲ့ဒါဆိုကျွန်တော်ဒီမှာနည်းနည်းလေးကြံသွားတော့ကျွန်တော်တွေ့ရမယ်Okay เนาะဒီမှာ point 2ကြံသွားတာကိုကျွန်တော်တို့တွေ့ရမယ်ရှေ့မှာ Okay เนาะ point 2နည်းနည်းကတ်သေးရဲ့အဲဒါကျွန်တော်နည်းနည်းလေးထည့်ချဲ့မယ် Okay ကျွန်တော်က point 5လောက်ထားကြည့်မယ် Okay အဲဒါကျွန်တော်နည်းနည်းအဆင်ပြေသွားပြီပေါ့เนาะ point 5လောက်ဆိုရင်အဆင်ပြေသွားပြီ Okay เนาะ Okay ဒါကတော့ကိုယ်စိတ်ကြိုက်ပဲပေါ့เนาะဒါကကျွန်တော်နမူနာပြတာပါ Okay အဲဒါကျွန်တော်စာပိုက်ပုံစံလေးဖြစ်သွားပြီပေါ့เนาะ Okay ဒါကိုလည်းကျွန်တော်တို့ကအပေါ်ခေါင်းစဉ်နဲ့နည်းနည်းလေးချဲမယ်ပေါ့เนาะOkay เนาะအဲ့တော့ကျွန်တော်တို့ control အောင်ပဲပြန်ခေါ်လိုက်မယ်ကျွန်တော်ဒီမှာတစ်ခါလေးလုပ်ပါတော့ကျွန်တော်တစ်ခုချင်းပြတာဖြစ်တဲ့အတွက်ကျွန်တော်ထပ်ပြီးတော့နှိပ်လိုက်ပြန်သွားလိုက်လုပ်တာပေါ့เนาะ Okay ကျွန်တော်ဒီမှာတစ်ခါလေးပြင်လိုက်ပါ Okay เนาะကျွန်တော်အဲ့ဒါဆိုကျွန်တော်အပေါ်နဲ့ချမှာဖြစ်တဲ့အတွက်ကျွန်တော် before ပဲကျွန်တော် before မှာပဲပေးလိုက်မယ်ပေါ့เนาะ 0.1 လောက်ပဲကျွန်တော်ပေးလိုက်မယ်ပြီး Okay ပေးလိုက်မယ် Okay အဲ့ဒါကျွန်တော်တို့ဒီမှာ 0.1 ချပါတော့ကျွန်တော်တို့တွေ့ရမယ် Okay เนาะ 0.1 အရင်ကြီးကျယ်တယ်အဲ့ဒါဆိုကျွန်တော်တို့က 0.1 မပေးဘူး0.05 လောက်ပေးလိုက်မယ် Okay အဲ့ဒါကျွန်တော်နည်းနည်းလေးကြည့်ကောင်းပါရေပေါ့နော်ဆန္ဒထက်ဆိုင် Okay နော် Okay အဲ့ဒါကျွန်တော်ဒီမှာခေါင်းစဉ်ကြီးဒီမှာခေါင်းစဉ်သေးဒီမှာကျွန်တော်ပုံမှန်စာပိုက်ပေါ့နော် Okay ဒါတော့ကျွန်တော်နည်းနည်းပဲရိုက်ပြထားတာပေါ့နော်ကျွန်တော်နမူနာပြမှာဖြစ်တဲ့အတွက်
နော်ဒီမှာတော့ကျွန်တော်ဒီမှာဆိုဒီစာအုပ်ထဲမှာတော့ကျွန်တော်တို့ဒီမှာစာပိုက်ပုံစံလေးတွေပေါ့နော်โอเคနော်โอเคဒါတော့ကျွန်တော်တို့ဆရာဘန်းမော်သိမ့်ဖေရဲ့ကျွန်တော်တို့မျှဝေလို့တော့အတွေ့အများ30စာအုပ်တွေကစာပိုက်လေးတွေကိုကျွန်တော်ထုတ်လုပ်ပြီးလုပ်ပြထားတာပေါ့နော်โอเคဒီကနေလဲကျွန်တော်ဆရာကို credit ပေးပါတယ်နော်โอเคဒါတော့ကျွန်တော်နမူနာပြပြတော့ကျွန်တော်စာကြောင်း2ကြောင်းပဲရိုက်ပြထားတယ်ပေါ့နော်โอเคအဲ့ဒါကျွန်တော်ဒီမှာဒါဆိုရင်လည်းကျွန်တော်နောက်စာပိုက်တစ်ခုပေါ့နော်နောက်တစ်စာပိုက်တစ်ခုပေါ့ sorry ကျွန်တော်နောက်ထပ်ကောင်းတင်တဲ့ကျွန်တော်စာပိုက်တစ်ခုပေါ့နော်โอเคနောက်ထပ်အကြောင်းအရာတစ်ခုပေါ့โอเคဒါလေးကိုကြတော့ကျွန်တော်နောက်တစ်မျိုးကျွန်တော်လုပ်ပြမှာပေါ့နော်ကျွန်တော်စနကကျွန်တော်တိုက်ထဲကကျွန်တော် paragraph ထဲကနေကျွန်တော်သွားပြလိုက်တယ်နော်လုပ်ပြလိုက်တယ်ပေါ့နော်ကျွန်တော်ဒီမှာ first channel ကျွန်တော် justify လုပ်တယ်before channel ပေါ့နော်โอเคကျွန်တော်ဒီထဲကသွားပြတယ်အခုကကျွန်တော်က shortcut လေးနဲ့သွားကြည့်မယ်နော်အကုန်လုံးကျွန်တော် shortcut နဲ့သွားကြည့်မယ်โอเคနော်အဲ့တော့ကျွန်တော်ဒီမှာဒါကောင်းတင်ကြည့်ပေါ့နော်โอเคကောင်းတင်ကြည့်ကိုကျွန်တော်ထုံးစံတိုင်းအလဲကိုပို့မယ်ပေါ့နော်အလဲပို့မှကျွန်တော်ဒီမှာဒါလေးကိုဆက်လက်မှတ်မယ်နော်ဆက်လက်မှတ်မယ်ဆိုရင်ကျွန်တော်ဒီမှာကာတာချမယ်အရှိမကာတာချမယ်ပြီးတော့ကျွန်တော်ရှစ်လေးကိုဖိမယ်ပြင်ကြည့်အဆုံးမှာကျွန်တော်တို့အဆုံးမှာကျွန်တော်ကလေးလေးဆက်ထားလိုက်မှာနော်ရှစ်ကိုဖိကလေးထားလိုက်မှာအဲကျွန်တော်ဆက်လက်ဝင်ပါပြီโอเคနော်โอเคပြီးတော့ကျွန်တော်တို့ control ရယ်8ရယ် C ရယ်နှိပ်လိုက်မယ်โอเคအဲကျွန်တော်တို့ဒီမှာအလဲရောက်သွားပြီပေါ့နော်ကျွန်တော်တို့ဒီခေါင်းစဉ်ကအလဲရောက်သွားပြီနော်ဒါစန္ဒပေးရပါတော့ဒါကျွန်တော်ကအခုကကျွန်တော် shortcut key နဲ့စန္ဒပေးလိုက်တာโอเคနော်ကျွန်တော်စန္ဒကကျွန်တော်တို့ paragraph ထဲကနေသွားပေးရအခုကျွန်တော်ကဒါ shortcut key နဲ့ပေးရပါတော့โอเค shortcut key နဲ့လည်းကျွန်တော်ပုံမြန်တယ်ပေါ့နော်โอเคအဲကျွန်တော်တို့ဒါလေးကို font ပြောင်းမယ်ဆိုလဲကျွန်တော်တို့ဒီမှာကလစ်သွားထောက်ဆရာမလိုဘူးပေါ့နော်ဒီမှာကလစ်သွားထောက်ကျွန်တော်ဒီမှာပြောင်းပေါ့နော်အဲ့လိုမျိုးမလုပ်နိုင်ပါအဲ့လိုမျိုးမလုပ်ချင်ဘူးဆိုရင်ကျွန်တော်တို့ shortcut key နဲ့ပဲကျွန်တော်သွားမယ်နော်အဲ့တော့ကျွန်တော်တို့ဒီတိုင်းပဲကျွန်တော်တို့ရှစ်လေးကိုဖြည့်ပြီးတော့ကျွန်တော်အဆုံးကကလစ်တစ်ချက်ထောက်မယ်โอเคဒါဆက်လိုက်ဝင်ပါပြီပေါ့နော်โอเคဆက်လိုက်ဝင်ပါပြီဆိုကျွန်တော်တို့ control ရယ်ကျွန်တော်တို့တွန်းပေါ်လှိုင်းတုံလေးရယ်နော်လှိုင်းတုံလေးကိုကျွန်တော်နှိပ်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာဆက်လိုက်ဝင်ပါပြီဒီ font မှာကျွန်တော်ဆက်လိုက်ဝင်ပါပြီပေါ့နော်โอเคကျွန်တော်မြင်တာအောင်ပြမယ်နော်โอเค control ရယ်ကျွန်တော်တို့ဒီ line တုံလေးရယ်ပေါ့နော်ဒါလေးကိုလိုက်ရှာပါโอเคเนาะဒီ line တုံလေးရယ်โอเคအဲ့လေးနှိပ်လိုက်မယ်เนาะโอเคเนาะโอเคဒီ font တော့ကျွန်တော်ဆက်လက်ရင်ပေးပေါ့เนาะကျွန်တော်တို့ပြောင်းနေတဲ့ font ဆက်လက်ရင်ပေးပြီးသွားရင်ကျွန်တော်တို့က control ရယ်ဒီ line တုံလေးနှိပ်လိုက်မယ်အဲ့ဒါကျွန်တော်ဒီမှာဒီညမှာကျွန်တော်ဆက်လက်ဝင်ပါပြီကျွန်တော်ဒီမှာ56ပဲပေါ့เนาะကျွန်တော်ဒီဟာလေးပဲပြောင်းလိုက်မယ်ပြီးတော့ကျွန်တော် enter ကိုခေါက်လိုက်မယ်เนาะညာဘက်တောင်ဆိုတာ enter ကိုခေါက်လိုက်မယ်โอเคအဲ့ဒါကျွန်တော်တို့ဒီမှာ font ပြောင်းသွားပြီပေါ့နော် font ပြောင်းသွားပြီဆိုကျွန်တော်ပြီးသွားရင်ကျွန်တော်ဒီနေရာမှာfont size နဲ့ကြည့်မယ်ပေါ့နော်ဒီ font size နဲ့တူအောင်ထားမယ် font size ကြည့်မယ်ဆိုရင်ကျွန်တော် shortcut နဲ့ပဲကျွန်တော်ကြည့်မယ်နော် shortcut နဲ့ဆိုရင်ကျွန်တော် control ရယ်8ရယ်ကျွန်တော် greater than လေးရယ်ပေါ့နော် keyboard က greater than ပုံစံလေးပေါ့နော် okay အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ် okay ဒီမှာဒီနေရာကိုကြည့်နေပါနော်ဒီနေရာကိုကြည့်နေမှာ73ဖြစ်သွားပြီဒီမှာတစ်ချက်နှိပ်မယ်14နော်ဒီမှာ15 16 okay နော်အဲ့ဒါပြီးသွားရင်ကျွန်တော်လွတ်လိုက်မယ်အဲ့ဒါကျွန်တော်ဒီမှာဖောင်ဆိုင်16ဖြစ်သွားတော့ကျွန်တော်တွေ့ရတယ်ဒါလည်း16ဒါလည်း16ပေါ့โอเคเนาะကျွန်တော်ဒီမှာပေါ့เนาะ control ရယ်8ရယ်ကျွန်တော်ဒီညာလေးရယ်เนาะဒီ greater than လေးရယ်ပေါ့เนาะနောက်ပြန်သေးချင်တယ်ဆိုရင် control ရယ်8ရယ်ဒီ less than လေးရယ်ပေါ့เนาะโอเคเนาะဒါလေးရယ်ပါကြီးချင်တယ်ဆိုရင် control ရယ်8ရယ် greater than လေးရယ်โอเคเนาะဒါကတော့ shortcut နဲ့သွားတာပါโอเคเนาะโอเคဒါဆိုကျွန်တော်ခေါင်းစဉ်တွေကိုလည်းကျွန်တော်ဒီတိုင်းပဲ shortcut နဲ့သွားမယ်โอเคเนาะဒါလေးကိုဆက်လက်မှတ်လိုက်မယ်เนาะဒီလိုမျိုးမောက်ကလေးလေးဖြည့်ပြီးဆက်လက်မှတ်လိုက်ရတယ်ကျွန်တော်တို့ဆက်လက်တိုင်းလေးဒီမှာကလစ်ချရမယ်ပြီးရင်ကျွန်တော်ရှစ်လေးကိုဖြည့်ပြီးတော့ဒီအဆုံးလေးမှာကလစ်နေလိုက်မယ်အဲလိုကျွန်တော်တို့ဆက်လက်ဝင်ပါပြီเนาะဆက်လက်ဝင်ကျွန်တော်တို့လုံးစံတိုင်းပဲကျွန်တော် shortcut လေးနဲ့သွားမယ် control ရဲ့ဒီ line တုံလေးရဲ့နှိပ်လိုက်မယ်အဲလိုကျွန်တော်ဒီမှာ font မှာဆက်လက်ဝင်ပါပြီကျွန်တော်ဒီမှာ W04 ပြောင်းမယ်โอเคเนาะပြီးရင်ကျွန်တော် enter လေးနှိပ်လိုက်မယ်โอเคအဲ့ဒါဆိုကျွန်တော်ဒီမှာ font ပြောင်းသွားပြီ font ပြောင်းသွားရင်ကျွန်တော် font size နဲ့ကြည့်မယ်ကျွန်တော်အဲ့ဒါဆိုရင်ကျွန်တော် control ရယ်8ရယ်ကျွန်တော် greater than လေးရယ်เนาะ73 14โอเคเนาะအဲ့ဒါကျွန်တော်တို့ဒီပေါ်အတိုင်းဖြစ်သွားပြီပေါ့နော်โอเคဒါအောင်လဲကျွန်တော်တို့အပေါ်နောက်နဲ့နည်းနည်းလေးချဲမှာပေါ့နော်နည်းနည်းလေးချဲမှာဆိုရင်ကျွန်တော်တို့ဒါတော့ကျွန်တော်တို့ control အောင်ပဲပြန်ခေါ်လိုက်ပါเนาะ paragraph ပဲပြန်ခေါ်ရမယ်โอเคအဲ့ဒီကျွန်တော်ဒီနေရာလေးမှာ before မှာ
ကျွန်တော်တို့ 0.1 လောက်ပဲထားမယ် okay အဲ့ဒါနည်းနည်းလေးချဲသွားပြီပေါ့နော် okay အဲ့ဒါကျွန်တော်ဒီနေရာလေးကိုလည်းဒီစာဖိုက်လေးကိုလည်းကျွန်တော်တို့ဒီပုံစံလေးလုပ်မှာပေါ့နော်စာဖိုက်ပုံစံလေးလုပ်မယ်နော် okay အဲ့ဒါကျွန်တော်တို့ control အောင်မနှိပ်လိုက်မယ် okay ကျွန်တော်တို့ first မှာကျွန်တော်စနာ 0.5 ထားခဲ့တယ် okay เนาะအဲဆို0.5 အဲဆိုကျွန်တော်တို့ဒီမှာရှေ့မှာ 0.5 ချောင်းသွားပြီ okay เนาะဒါရင်ကျွန်တော်တို့ဒီမှာ before မှာလည်းကျွန်တော်တို့ 0.05 ပေါ့เนาะ 0.05 ထားလိုက်မယ် okay အဲဆိုရင်ကျွန်တော်တို့ဒီအပေါ်စာပိုက်ပုံစံလေးတိုင်းဖြစ်သွားတာကိုကျွန်တော်တို့တွေ့ရမယ် okay เนาะဒီမှာခေါင်းစဉ်ကြီးဒီမှာခေါင်းစဉ်သေးဒါစာပိုက်ပေါ့เนาะ okay เนาะ okay ဒါတော့ကျွန်တော်ကဒီ paragraph တွေကနေလုပ်ပြသွားတယ်เนาะဒီအပေါ်အကြောင်းအရာကိုတော့ကျွန်တော်တို့ paragraph တွေကနေလုပ်ပြသွားတယ်ကျွန်တော်အောက်ကအကြောင်းအရာကိုတော့ကျွန်တော် shortcut key လေးနဲ့လုပ်ပြသွားတယ် okay เนาะဒီတိုင်းမှာပဲကျွန်တော်စာပိုက်တွေရတော့เนาะဘယ်စာပိုက်ပဲလာကျွန်တော်တို့ဒီတိုင်းမှာပဲเนาะဒီပုံစံလေးပဲသွားတာပါเนาะကျွန်တော်စာအုပ်တွေလုပ်တဲ့နေရာမှာတော့ကျွန်တော်ဒီပုံစံလေးပဲအခုကျွန်တော်လုပ်ပြတဲ့ပုံစံလေးနဲ့ပဲအများအပြည့်အသုံးပြုကြတယ်ပေါ့နော် okay ဒီတက်မြန်ဆန်တဲ့နီလန်နေလည်းရှိပါတယ်เนาะ okay အဲ့ဒီနီလန်နေရာတော့ကျွန်တော်တို့ကျွန်တော်တို့ဒီအကြောင်းအရာတစ်ခုပြောင်းတိုင်းခေါင်းစဉ်တစ်ခုပြောင်းတိုင်းကျွန်တော်တို့ဒီလိုမျိုးတိုက်ပြီးတော့ font တွေ change ကျွန်တော်တို့ site တွေ change အဲ့လိုလိုက်လို့ဆရာမလို့ပဲเนาะကျွန်တော်တို့ define style ပေါ့နော်ပုံသီ style လေးသတ်မှတ်ထားလို့ရတယ်ပေါ့နော် okay အဲ define style ကျွန်တော်တို့အခုတက်စာသားတွေကိုကျွန်တော်တို့style သတ်မှတ်ပုံနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ်သင်ခန်းစာလေးမှာပြပြပေးသွားမှာဖြစ်ပါတယ်နော် okay ဒီနေ့သင်ခန်းစာလေးကတော့ကျွန်တော်တို့ဒီလောက်ပါပဲเนาะဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့နားမလည်တာရှိရင်ကျွန်တော်ရဲ့ Facebook Messenger မှာဖြစ်ဖြစ် Telegram မှာဖြစ်ဖြစ်ကျွန်တော် YouTube comment မှာဖြစ်ဖြစ်လာမေးလို့ရပါတယ်เนาะ okay ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ် okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ